Merhaba. Telefon ကနေပဲမရပါဘူး။တယ်လီဖုန်းက go live together ဖြစ်တဲ့အချိန်မှာဘယ်လိုမှပြန်လုပ်လို့မရတော့ကွန်ပျူတာနဲ့ပဲပြောလိုက်တာ။အားလုံးမင်္ဂလာပါ။ဒီနေ့ကတော့အောက်တိုဘာလ6ရက်နေ့။အဲကျွန်တော်ရတာညနေပိုင်း live show ပါ။စောစောကအသံမကြားဘူးပြောတယ်။ပြီးတော့တယ်လီဖုန်းကတကူကူတော့မှားနေပါတယ်။ဒါကြောင့် restart ပြန်လုပ်တယ်။ပြန်ပြီးတော့ live ကိုစူးစမ်းတယ်ပြန်ဝင်လို့မရဘူးဖြစ်နေတယ်။တကူကူတော့မှားနေပါတယ်။ဒါကြောင့်အခုကျွန်တော် laptop ကပဲပြောလိုက်တယ်။ laptop ကဆိုရင်တော့ဒါကျွန်တော်တို့ကဟိုရေမရှိဘူးလေ။ဒီ go live together လည်းမရှိပါဘူး။အဲ့တော့ကျွန်တော်တို့ဒီ comment ကနေပဲဝင်ရောက်ဆွေးနွေးလို့ရပါတယ်။အားလုံးမင်္ဂလာပါ။ဒါအခုကျွန်တော်တယ်လီဖုန်းကနေပဲပြောလိုက်တာပါနော်။အလုံးမင်္ဂလာပါဒါကိုကျွန်တော်က share ပေးလိုက်ပါမယ်အဲ့တော့အားလုံးကိုမင်္ဂလာပါကြားကြီးလည်းမပြောပါဘူးကျွန်တော်မင်္ဂလာစွာတစ်ခုသွားစီရရှိပါတယ်ကျွန်တော်ခဏလေးပဲပြောပါပါအားလုံးမင်္ဂလာပါဒီကကတော့အဲ့ဒါကကျွန်တော်တို့ပြောသလိုပဲအဲ့ဒါကပြောသလိုပဲတော်လိုင်းကြီးမှာကိုပဲကအင်အားစုတွေသွားလို့ပြရပါဘူးပဲထွက်သွားရင်တစ်ဖက်ကသားကြောင်ချောင်းနေတယ်ဒီအာနာရှိဘက်ကအုပ်စုတွေသာပါမိတ်ဆွေတယောက်ပြောသလိုပဲပေါ့သူဒါပြည်တွင်းမှာနေနေသေးရင်တဲ့သူ့ကိုအတုံးချမှာတဲ့အကြောင်းမနေရဲပဲထွက်ပြေးလာတော့ပြည်တွင်းမှာထင်မကျော်ကြားတဲ့အရက်ပဲလူဖွဲ့ကောင်းဆောင်များပြည်တွင်းမှာထင်မကျော်ကြားတဲ့ဘာသာရေးကောင်းဆောင်များပြည်တွင်းမှာထင်မကျော်ကြားများဒီမျိုးကထင်မကျော်ကြားတဲ့လူကြီးလူကောင်းများဒီလူတွေဟာပြည်ပြင်းမှာပဲဆရာနာရှင်စနစ်အောက်မှာပဲနေနေဆရာနာရှင်တွေကတနက်ထောက်ပြီးတော့ဒါပြောခိုင်းနေဒါလုတ်ခိုင်းထုတ်ခိုင်းရင်သူတို့ငြင်းလို့မရပါဘူးငြင်း PDF ကိုထောက်ပံ့နေ NUG ကိုထောက်ပံ့နေဟိုလူကိုထောက်ပံ့နေသူတို့ကိုဆန့်ကျင်နေဆိုတော့နောက်ဆုံးမရရင်လက်ပေးလက်ယူမှုလုပ်တယ်အိမ်မှာဟိုတရားမဝင်တဲ့ကျိုးတဲ့သုံးတယ်တရားမဝင်တယ်လည်းဟုတ်ဆက်သွဲတယ်နှီးမျိုးစုံနဲ့အမှုစင်ဖမ်းပြီးတော့ထောင်ချပါပါနေမဲ့ပါပါနေဆက်ပါပါအဲ့တော့ဆရာနာရှင်အောက်မှာပြည်တွင်းမှာပြောနေတဲ့လူတွေအလုံးအမှန်တရားတစ်ခုမှမဖြစ်နိုင်ဘူးသူတို့ရဲ့သဘောဆန္ဒလည်းပါကြီးမှပါပါအဲ့ဒါကိုခေတ်ဆက်ဆက်ခံနာပါဖြစ်ပြီးတဲ့ဖြစ်တာဖြစ်တယ်တော်လိုက်အာနာရှင်တွေဒီအာနာသိမ့်ပြီးတဲ့အချိန်မှာတချို့သောသူတွေဟာနိုင်ငံတကာကိုလည်းသွားနိုင်တဲ့လူတွေဟာချက်ချင်းနဲ့ရအောင်ထွက်သွားတာသူတို့ရှိနေသူတို့အသုံးချခြင်းခံရမှာဟိုကချင်းဆရာတော်ဆိုရင်ဒါကချင်းရဲ့ဒါဒီခရီးရန်တေးအောင်ဆရာဆိုရင်သူလည်းလေးစိတ်ကထွက်ဖို့ကြိုးစားတာပဲဒါပေမဲ့သူအချိန်မမီလိုက်ဘူးသူပန်းခံလိုက်ရတယ်တချို့တွေလည်းလေးစိတ်တွေမှာထွက်ဖို့ကြိုးစားတယ်လေးစိတ်တွေမှာစီဒီယံပုံစံနဲ့အဖန်ခံရတာတွေအများကြီးပါအဲ့တော့ပြည်တွင်းမှာရှိနေရင်တော့ပြည်တွင်းမှာရှိတဲ့ထောင်ဝါလွတ်လာတဲ့နိုင်ငံသမားပဲဖြစ်ဖြစ်အတိုင်းသားကောင်းဆောင်ပဲဖြစ်ဖြစ်အတိုင်းနိုင်ငံရေးကောင်းဆောင်ပဲဖြစ်ဖြစ်ရက်ပဲလူဖွဲ့ကြီးကောင်းဆောင်ပဲဖြစ်ဖြစ်ထင်ပေါ်ကြော်ကြားတဲ့သူပဲဖြစ်ဖြစ်မြည်သူမဆိုးဆရာနာရှင်ကအသုံးချခြင်းပြီးသူတို့လူအဖွဲ့အစည်းအတွက်အသုံးချခြင်းပြီးသူတို့ရဲ့အာဏာတည်မြဲရေးအတွက်တရားဝင်မှုအတွက်အသုံးချခြင်းပြီးဆိုရင်ဘာသာရေးခန္ဓာကြီးလည်းသူတို့ပြေးလုံးပါပဲဘာသာရေးလူလက်ခွင့်ကြီးလည်းသူတို့အတူရောက်ပြေးပါပဲသူတို့အကုန်ပြေးလုံးပါဘာဖြစ်လို့လဲသူတို့ကအသုံးချမှာအသုံးချပြီးတော့ဒီလူတွေကိုဟိုသူတို့အသုံးချတဲ့အချိန်မှာပဲလွတ်မြောက်သွားသလိုအခွင့်ရရသလိုပုံစံနဲ့အရာကြီးအတူရောက်နေပြေးပြီးတော့နေမယ်အဲ့ဒီခေါင်းဆောင်တွေကလည်းအမဒီလူစုလူဝေးနဲ့စကားပြောရမယ်ပြစကားတစ်ခွန်းမှားလို့မရဘူးမှားလာနေသူတို့ recording လုပ်ပြီးဖမ်းမယ်စီးမယ်ဆိုအကောလုံးလူတွေရဲ့ပါဇက်တွေကိုအားစီးလုပ်ပြီးသူတို့ပြောခိုင်းစီခြင်းရင်တော့သူတို့ပြောခိုင်းတဲ့အတိုင်း statement တွေထုတ်ခိုင်းတယ်အသုံးချမယ်အဲ့တော့အမေဆွေကြီးပြောသလိုပဲသူဒါကြောင့်ပြည်တွင်းမှာနေလို့မရတော့ပြည်တွင်းမှာသူနေရင်သူဒီအသုံးချခံရတော့မယ်ဒါစီအပြေအဝလက်ခံပါလေအဲ့တော့
ဒီချိန်မှာပြည်တွင်းကနေပြီးတော့ဒီပြောဆိုနေတဲ့လူတွေအားလုံးရဲ့စကားတွေအားလုံးကိုကျွန်တော်တို့ကတစ်ခုမှအတည်ယူလို့မဖြစ်နိုင်ဘူး။တချိန်ကလည်း NLD ပါတီကအဲ့လိုပဲဖြစ်ခဲ့တာ။ NLD ပါတီကပြည်တွင်းနဲ့ပြည်တွင်းမှာနေတဲ့အချိန်မှာပြည်တွင်းနိုင်ငံကြီးလုပ်တဲ့အချိန်မှာဒီအမှန်တရားနဲ့ပတ်သက်ပြီးမပြောရဲကြပြောဖို့လည်းမရှိခဲ့ဘူး။ဟိုတိုင်းသားတွေမတရားလုပ်ခံနေရတာလူနည်းစုတွေမတရားလုပ်ခံနေရတာတိုင်းပြည်မှာမတရားဖြစ်နေတာဆရာနာရှင်တွေကမတရားအနိုင်ကျင့်နေတာရက်ဆက်နေတာဆရာနာရှင်မတရားခိုးဝဲယူငင်နေတာကိုမပြောဆိုခဲ့ကြဘူးသူတို့ရင်ထဲမှာရှိတယ်ဒါပေမဲ့သူတို့ထွက်လာတဲ့ဇကားတွေကတော့ပြည်လည်ညီကြားစီရင်းနဲ့သူတို့အာဏာဒီတိဆောက်ရင်းနဲ့တိုင်းပြည်အတွက်ပဲပြောတယ်အရှိတရားကိုမပြောတဲ့အခါမှာကျွန်တော်တို့တွေကပြည်သူတွေကအမှန်တရားကိုမသိဘူးသူတို့အချင်းချင်းတော့သိတယ်သူတို့မိသားစုဝင်တွေတော့သိတယ်ဒါပေမဲ့မိသားစုမှာတစ်မျိုးပြောတယ်အပြင်မှာတစ်မျိုးပြောတယ်ဒါမျိုးတွေပေါ့ဒါမျိုးတွေပါအဲ့တော့ကျွန်တော်တို့ကစကားပြောဆိုတဲ့နေရာမှာအမျိုးမျိုးပြောဆိုမှုတွေရှိတာလေအဲ့တော့သူတို့အမှန်တရားပေါ်မှာယက်တီဖို့ယက်တီဖို့လေသူတို့အမှန်စိတ်ထဲမှာရှိပြီပဲလေမပြောဘူးဒါအဲ့ဒါမပြောဘဲနေတာကိုကျွန်တော်တို့ကစိတ်စိတ်နေခြင်းဟာရန်သူကိုအားပေးခြင်းပဲစိတ်စိတ်နေခြင်းဟာ silent လုပ်ခြင်းပေါ့နော်ဒါတိတ်စိတ်ငြိမ်သက်ခြင်းဟာပြုတ်ကွဲအောင်လုပ်ခြင်းပဲအမှန်တရားကိုမပြောကြဘူး။ဒါပေမဲ့အဲ့ဒီအမှန်တရားကိုမပြောတာတည်းစာရင်မမှန်တဲ့ဘက်ကပါလိုက်ပြီးပြောလိုက်တဲ့လူတွေအများကြီးရှိခဲ့တယ်။အဲ့လိုပြောလိုက်ရင်ပြည်သူထောက်ခံမှုနဲ့ထင်ပေါ်ကျော်ကြားမှုရမယ်ဆိုတဲ့အတွေးခေါ်တွေရှိခဲ့တယ်။အထူးသဖြင့်မာရီတေရာဂရင်းလို့ပြောပေါ့။စာသင်ကျောင်းမှာအဆုံးရောက်တော့ဘို့လေစိတ်ဖောက်ပြန်နေတယ်လူပြူလူငယ်တယောက်ကတနက်နဲ့ဝင်ပစ်တာဖြစ်တဲ့အတွက်ဆရာအကြောင်းဆရာဆရာမတွေပြီးခလင်းငယ်တွေအများကြီးသိဆုံးသွားတယ်အပြစ်မဲ့တယ်အဲ့ဒီချိန်မှာအပြစ်မဲ့တဲ့ဒီမိသားစုဝင်တွေကဒီအပြစ်ခံရတဲ့မိသားစုဝင်တွေကဝန်ထဲချွေးခွဲမှုတွေလုပ်ပြီးတော့ဇနပြပွဲတွေလုပ်တယ်လက်နဲ့ဖျက်သိမ်းရေးတွေလုပ်ပြီးဘူးလက်နဲ့ဥပဒေကိုဖျက်လို့တဲ့ချိန်မှာမာရီတေလာဂရင်းကအဲ့ဒီချိန်မှာသူက social influencer အဆင့်ပဲရှိသေးတယ်သူကအဲ့ဒီကနေတော့ကခံရတဲ့မိသားစုဝင်တွေအနောက်ကနေတကောက်ကောက်လိုက်ပြီးတော့မင်းတို့ကဘာကောင်တွေလဲမင်းတို့ကဘာတွေလဲဘာလို့ဒါလို့လုပ်ပြီးလိုက်လံပြီးတော့သူကပြောဆိုတာပြောချင်တာကအကန့်လိုက်လို့တာအဆုံးရောက်စကားတွေပြောတာအဲ့ဒါကိုသူကလိုက်လွှင့်သွားတာအဲ့ဒီကနေသူစနာမည်ကြီးတယ်အဲ့ဒီနာမည်ကြီးမှုကနေပြီးတော့လူတွေရဲ့ attention ကိုရတယ်အဲ့ဒါကို Donald Trump ကကောက်စားတယ်သူ့ကိုလွှတ်တော်ကိုယ်စားလှယ်ဖြစ်တင်ပေးလိုက်တယ်လွှတ်တော်ကိုယ်စားလှယ်ဖြစ်တင်ပြီးလွှတ်တော်ကိုပို့လိုက်တယ်အဲ့ဒီချိန်မှာဦး Donald Trump ပြောတဲ့အတိုင်းခိုင်းတဲ့အတိုင်းလွှတ်တော်မှာအစွန်ရောက်နေရာတစ်ခုတည်းကိုရောက်သွားတာဒါပေမဲ့ तू ဖြတ်လာတဲ့လမ်းကြောင်းဒီအစွန်ရောက်လမ်းကြောင်းမှာအဲ့ဒီတိုင်းမှာကျွန်တော်တို့နေဦးတော်လန်ရေးမတိုင်ခင်က NLD ပါတီမှာလည်းအဲ့ဒီအစွန်ရောက်လက်ရာဇွန်းတွေပြောပြီးလူမျိုးရိုးတွေပြောပြီး social influencer တွေဖြစ်ပြီးနိုင်ငံကြီးလောကတွေကိုရောက်လာတဲ့လူထင်ပေါ်ကျော်ကြားနေတဲ့လူပြောချင်တာကဗျာအဲ့ဒီချိန်မှာရှိတဲ့ဒီနိုင်ငံကြီးအဖွဲ့အစည်းပေါ့အဲ့ဒီချိန်မှာရှိတဲ့တပ်ကိုဆဲဆိုပြီးုံနဲ့နာမည်ကြီးလာတဲ့လူတွေအများကြီးရှိတယ်ပြောချင်တာကနိုင်ငံကြီးမှာစစ်တပ်ကိုစန့်ကျင်အောင်တခုတည်းနဲ့ရပ်သွားလို့မရဘူးစစ်တပ်ကိုစန့်ကျင်ပြီးသူကိုယ်တိုင်ကလည်းလက်ရာဇိုးရောက်နေတယ်ဆိုရင်ကျွန်တော်တို့သွားကြည့်မယ်ဒီမိုကရေစီမှာအလွန်အမတန်အတည်များတယ်ထိုးလီကောင်မဲ့စစ်တပ်ကိုစန့်ကျင်တယ်ပြောပြီးသူကလက်ဝဲဇွန်းလက်ဝဲဇွန်းဆိုတာလေအရန်ပြည်သူအတွက်ပဲလုပ်မယ်လုံးဝဆိုရှယ်လစ်ဆန်တယ်ကွန်မြူနစ်ဆန်တယ်ဗျအဲ့ဒါမျိုးဆိုရင်လည်းမဟုတ်ပြန်ဘူးအဲ့တော့လူတိုင်းလူတိုင်းပါဝင်နိုင်တဲ့အခင်းကျင်းတစ်ခုကိုကျွန်တော်တို့ကဖန်တီးရမှာဒါကိုကျွန်တော်ကဆိုလိုချင်တာအဲ့တော့သူတို့နှုတ်ဆက်နေခဲ့ကြတယ်ဒုသိမုံနှုတ်ဆက်ခင်ထားခြင်းခံရတယ်အခုလိုပဲပြည်တွင်းမှာနေရင်သူတို့ရန်ကုန်မြို့ပေါ်မှာမန္တလေးမြို့ပေါ်မှာသူတို့လွှမ်းမိုးအုပ်ချုပ်ထားတဲ့နေရာမှာအသံမထွက်ရဘူးဒါပေမဲ့သူတို့ ਨੇ ပြည်လဲရင်ပတ်စပို့ရမယ်ပတ်စံပဲတောင်းဘာပဲတောင်းပေးမယ်သူတို့တောင်းနေသလောက်ပေးပြောချင်တာကအောက်ခြေအထိလုံးစားပိုင်ခွင့်တွေကိုအစစ်စစ်ပေးထားလိုက်အမှန်တော့အာနာကိုခွဲဝေပေးလိုက်လုံစားကြအဲ့ဒါဆိုဗြဟ္မင်းငါ့ကိုတော့တစ္ဆာခံငါ့ကိုစန့်ကျင်မဲ့လူတွေကိုသတင်းပေးအခုခေတ်ဆိုရင်တော့ NGO ကိုသတင်းပေး PDF ကိုသတင်းပေးအကုန်ဖတ်ပြီးရင်မင်းတို့အိမ်မှာပြည်သူအနိုင်ကျင့်ပြီးလုံစား
ဒီကားတစ်စီးပိုင်အောင်လို့အိမ်ချမ်းသာအောင်လို့မိမတွေရွှေတော်တော်ဖြစ်အောင်လို့အဲ့ဒါကနေပါပြင်မယ်သူတို့ဒီ passport လောက်စားတယ်လေးစိတ်မှလောက်စားတယ်ဟိုတာလောက်စားတယ်ဒါလို့အကုန်လောက်စားကြတော့အဲ့ဒီကနေမှတစ်ဆင့်သူတို့ဒီပြဝင်ထွက်သွားလာမှုတွေကနေအသာကျနေပြောချင်တာကဒီလူတွေကိုပတ်စံတော့ပေးရမယ်ဒါပေမဲ့တော်လန့်ရင်းနဲ့ဝေးကွာသွားအောင်လှုပ်ချင်တာလှုပ်ခွင့်ပေးလိုက်တဲ့စနစ်အာဏာရှင်စနစ်ကသူ့ဟိုတာမဆန့်ကျင်နဲ့အကုန်လှုပ်ခွင့်ပေးတာဘိန်းလဲရောက်လို့ရမဟုတ်တဲ့ပြည်သာအိမ်ထောင်လဲရတယ်လောင်မသာဝိုင်းလဲထောင်လို့ရတယ်မာဆက်ခန်းလဲရတယ်အရက်ခန်းလဲရတယ်ဖဲဝိုင်းတိုင်လဲရတယ်ကာစီနိုလဲအကုန်ရတယ်ကြက်တိုင်လဲရတယ်ဖဲတိုင်လဲရတယ်အကုန်ရတယ်တခုပဲသူ့ကိုမဆန့်ကျင်နဲ့အဲ့တော့သူ့ကိုဆန့်ကျင်တဲ့အဖွဲ့အစည်းတွေနဲ့ဝေဝေးနေအဲ့လားဒီစစ်အာဏာရှင်အဆက်ဆက်လုပ်ခဲ့တဲ့နီလာမယ်ပြီးတော့စီးပွားရေးလုပ်ချင်လားသူတို့ကိုဆရာတင်သူတို့ကိုဆရာတင်သူတို့ကိုအားကိုသူတို့ကတဆင်သူတို့လက်ဝေကံသူတို့ပစ္စည်းတွေကိုခွဲဝေရောင်းချပေးသူတို့ကတဆင် sub contract တွေလုပ်ပြီးတော့ခြံတွေရောင်းပေးအိမ်တွေရောင်းပေးလုပ်ပိုင်ခွင့်တွေရောင်းပေးမြေကွက်တွေရှာပေးဒါတွေလုပ်ပြီးသူတို့ ਨੇ ပူးပေါင်းဆောင်ရွက်ကိုယ့်ကုမ္ပဏီမှာသူတို့တွေအားလုံးကို writer ခန့်နိုင်အဲ့ဒီကုမ္ပဏီလှုပ်ရှားလို့ရပြီဒါ68ပြည်တဲ့ကစခဲ့တဲ့ဇက်လန်းကဒီနေ့ဒီတိုင်းပဲပြောချင်တာကဆရာနာရှင်နဲ့ဆရာနာရှင်တခုကောင်းစားရရင်တဆင်တိုင်းပြည်မှာရှိတဲ့ပြည်သူတွေကိုအသာမထွက်ရအောင်လုပ်တာ။ဒါကြောင့်ဒီပုဂ္ဂိုလ်ကြီးကပြောတာ၊ဒီမိတ်ဆွေကြီးကပြောတာ၊ဒီမိတ်ဆွေလေးကပြောတာ၊ဒီမိတ်ဆွေငယ်ကပြောတာ။ဘာပြောသလဲ။ကျွန်တော်ပြည်တွင်းမှာနေရင်ကျွန်တော်အဆုံးကြခံရမှာ။ဒါကြောင့်ဦးပြည်တွင်းမှာဦးပြောနေကြသောပြည်တွင်းမှာနေပြီးတော့ဟိုဘက်ကိုဝေဖန်၊ဒီဘက်ကိုဝေဖန်၊ဝေဖန်လည်းအပူပဲ။ဘာလို့လဲ။အပြည်တွင်းမှာနေပြီးပြောနေကြတဲ့သူများအားလုံးဆရာနာရှင်ကိုဆက်ကျင်နေတဲ့လူတွေကိုပဲဝေဖန်လို့ရမှာအဲ့ဒါဆိုရင်တော့ဆရာနာရှင်ကလက်ကုပ်တည်တဲ့ဒီလူတွေကိုမသိကြအောင်ဆောင်းထားတယ်ဝေဖန်တော်တဲ့လူကိုသူတို့ကပို့ပြီးတော့လုပ်ပိုင်ခွင့်တော်ပေးအောင်မှာဟာဒီလူကငါတို့လူဒီလူကတော့သေးကြတယ်အန်ယူဂျီလူမဟုတ်ဘူးဒီလူဒီငါတို့ကိုဆက်ကျင်တဲ့လူမဟုတ်ဒီလူဒီအဲ့ဒါဒီလူဒီအားလုံးအနီမဟုတ်ဘူးဟာဒီလူဒီအားလုံးဒီ NLD ကိုဆက်ကျင်တဲ့လူဟာဒီလူဒီအားလုံးဒီဒေါ်ဆန်းစုရဲ့ချက်ကျူအာအဲ့ဒီကောင်တွေအားလုံးလွှတ်ထားပါသူတို့စီပိုင်မသိကြအောင်ဆောင်းလိုက်အယဝဒတွေကဒီရက်ွက်တဲ့မှာရှိတဲ့စစ်ထောက်လိုင်းဒလန်တွေကအာဒီကောင်ကောင်းတယ်ဒီကောင်ဆိုင်မှာလည်းဖိတ်တော့ဒီကောင်ဆိုငါတို့ကာကွယ်ပေးဗာဒီကောင်ဟာငါတို့ရဲ့ရန်သူဖြစ်တဲ့အောက်ဆန်းစုကြည်ကိုထိုင်ဆဲနေတယ်ဒီကောင်ဒီငါတို့ကရန်သူဖြစ်တဲ့ NLD ကိုထိုင်ဆဲနေတယ်ဒီကောင်ဒီငါတို့ရဲ့ရန်သူဖြစ်တဲ့ NUG ကိုထိုင်ဆဲနေတယ်ဖောင်းထုတ်နေတယ်ငါတို့ဒီကောင်ကငါတို့ရဲ့ရန်သူဖြစ်တဲ့ NUG ကိုဖန်ရှာပေးနေကြတော့နေမယ်ကြီးပုတ်ကိုများအမေရိကကတရားကိုအော်စတြေးလျတရားကိုစင်ကွက်တယ်အဲ့ဒါတွေအားလုံးထိုင်ဆဲနေတယ်ဟာအဲ့ဒီကောင်မှန်နေရမယ်အဲ့လိုတော့လူကိုသူတို့မြှောက်စားထားတယ်အဲ့ဒီ Facebook page ကိုလည်းဖြုတ်မချဘူးတို့တော့သူတို့ကိုစန့်ကျင်တဲ့ Facebook page ဝန်ထမ်းချင်းထိမ့်မှတ်တွေ black profile တွေအားဓာဆိုရင်တော့သူတို့အဝိုင်းဝန်းတိုက်ခိုက်ပြီးအတက်နိုင်ဆုံးဖြုတ်ကြတယ်သူတို့ ਨੇ Facebook နဲ့လည်းဘယ်လိုပတ်သက်နေလဲမသိဘူး reach ကြတယ်ဒီလိုနီးနေလုထားတာအဲ့တော့တွေးတာ ਨੇ တော်လန်ကြီးကိုဘယ်လိုမြင်လဲမြင်ဘယ်လိုဆက်ဖြေရမလဲတွေးတာ ਨੇ တော်လန်ကြီးဘတော့ပြီးမလဲမြင်ဘယ်လိုပြရမလဲတွေးတာ ਨੇ NUG ကိုဘယ်လိုမြင်လဲမြင်ဘယ်လိုပြောရမလဲတွေးတာ ਨੇ fundraiser တွေကိုမြင်ဘယ်လိုမြင်လဲမြင်ဘယ်လိုပြောရမလဲတွေးတာ ਨੇ ဒေါန်ဆန်းစုကြည်ကိုမြင်ဘယ်လိုလဲမြင်ဘယ်လိုဆက်ဖြေရမလဲဘာဖြစ်လို့လဲသူတို့ကပြည်တွင်းမှာရှိတဲ့စစ်အာဏာရှင်ရဲ့ထိန်းချုပ်မှုအောက်နေစောစောတော့အနေထားတွေနေခဲ့ကြတယ်သူတို့အဲ့လိုနေမှလည်းသူတို့အသက်ရှင်လို့ရမှာသူတို့အဲ့လိုနေမှလည်းနိုင်ငံတကာကိုသွားလို့ရမှာသူတို့အင်းဒီလိုနေမှလည်းစီးပွားရေးလုပ်လို့ရမှာအဲ့လိုနေမှလည်းသူတို့ထမင်းစားလို့ရမှာသူတို့မိသားစုတွေကြွေးလို့ရမှာမွေးလို့ရမှာကြောက်ထားလို့ရမှာအမျိုးဆုံးအဲ့တော့ဆိုလိုချင်တာကဆိုလိုချင်တာကတော်လန်ရေးဟာပြည်တွင်းမှာနေတဲ့လူများအတွက်ကတော့အဆုံးချခြင်းခံရမှာပဲအဲ့တော့ပြည်တွင်းမှာ NLD ကိုယ်စားလှယ်တွေသူတို့ပြောတဲ့အတိုင်းပြောသူတို့ခိုင်းတဲ့အတိုင်းမနေတဲ့လူအကုန်လုံးထောင်ချပြစ်မှာပဲမထောင်ချမခံခြင်းထွက်ပြေးပဲသူတို့တွေမကဘူးသူတို့ရဲ့မိသားစုတွေစီးပွားရေးတွေပါအကုန်ချိတ်ပိတ်လို့မယ်အကုန်လုံးအယူယူပါပဲဒါဆိုရင်သူတို့ပြောတဲ့အတိုင်းနေမယ်သူတို့ပြောခိုင်းတာပြောမယ်ဆိုရင်တို့ဒီမို့လက်ရှိ NUG ရဲ့လုပ်ရည်တွေကိုဆန့်ကျင်ပြီးပြောမယ်ဆိုရင်မင်းတို့ဒီလွတ်လပ်စွာနေခွင့်လို့ရမယ်လွတ်လပ်စွာလှုပ်ရှားလို့ရမယ်အခုလိုဂျပန်လည်းသွားလို့ရမယ်စင်ကာပူလည်းသွားလို့ရမယ်စီးပွားရေးလုပ်လို့ရမယ်
ပြောချင်တာကနှစ်ချမ်းခွဲပြတာဘာနဲ့ခွဲသလဲအသက်ရှင်ရက်ဒီပိုင်ခွင်းနဲ့လွတ်လပ်စွာနေထိုင်ပိုင်ခွင်းလုပ်ပိုင်ခွင်းနဲ့ကန့်သက်ပိုင်ခွင်းချုပ်ချယ်လိုက်မယ်ကန့်သက်လိုက်ဖျက်ဆီးလိုက်ဒီနှစ်ခုနဲ့ရွေးချယ်လိုက်တာအဲ့ဒါအာဏာရှင်ပဲအဲ့လိုနီးနဲ့ပြည်သူတွေကိုလည်းခွဲခြားတာလေမင်းတို့အသက်ရှင်တာရွေးမလားဒုတိမုတ်ထောင်ထဲမှာတနေမလားဒုတိမုတ်မိသားစုတွေပါမဆိုင်တဲ့လူတွေပါဖန်ခံမလားအမိတ်ဆွေတယောက်ကပြောတယ်ဟာရက်ွက်ထဲမှာကလေးတယောက်ကိုဖမ်းသွားတယ်ဘသူကဒလန်ကနာမည်ပေးလိုက်တယ်ဘယ်လိုပြောလိုက်လဲ PDF ကိုထောက်ပါနေ PDF နဲ့ဓာတ်ပုံတွေ့ရတယ် PDF နဲ့တွေ့တယ်ဘယ်လိုဖြစ်တယ်ရိုးတရားသွားတယ် PDF နဲ့တွေ့တယ်ဒါမျိုးတွေပေါ့ဗျာမျိုးစုံပေါ့နော်တမျိုးမျိုးပေါ့ပြီးတော့အိမ်မလာဖမ်းတယ်မိဘကိုမတွေ့တော့မိဘကိုခေါ်ရတယ်ဒီတစ်ခါကျတော့မိဘကိုဖုံးဆက်ခိုင်းတယ်အဖမ်းလာခိုင်းအလားမခံမိဘကိုဖမ်းမယ်ဒီလိုနီးနဲ့မြများလို့ပြတဲ့ခါမှာရက်ွက်ထဲမှာရှိတဲ့လူတွေကအကုန်ကြောက်လန့်ကုန်အဲ့တော့ဘာလို့ပဲအကုန်လုံးဒီရက်ွက်ထဲမှာရှိတဲ့ဒလန်ဆိုတဲ့လူတွေကိုသွားပြီးတော့ပူဇော်ပသတော့ပြောချင်တာကရက်ွက်ထဲမှာဒလန်တွေအားကောင်းတဲ့ကာလရက်ွက်ထဲမှာရှိတဲ့သူတို့ရဲ့လူတွေကဒီလူတွေကသတင်းပေးပါဘူးဒီလိုပုံစံနဲ့88ထဲကနေဥနေဝင်62ထဲကနေတိဆောက်ထားတဲ့စနစ်ပဲဒီစနစ်အတိုင်းနဲ့သွားပါဒါကြောင့်နိုင်ငံပုံစံတိုင်းပဲနိုင်ငံကြီးမပတ်သက်နဲ့ကိုလိုမကိုထကိုလိုမကိုစားရအစိုးရအလုပ်တွေကိုလိုနဲ့မဆိုင်ဘူးကိုလိုတို့ကိုကိုအုပ်ချုပ်နေတဲ့လူတွေစကားကိုနားထောင်သူတို့ရဲ့ဝန်ထမ်းများရဲ့တာဝန်ဝတ္တရားများအထက်ကအမိတ်ကိုနားထောင်ရမယ်ဆိုတာကိုယူကျိုးစွာနေထိုင်ပြီးတွေ့သမျှလူကိုဆေးအားခေါ်ကတောက်သမျှပတ်စံပေးပြီးကိုလိုစရာရှိတာကိုအခွင့်အရေးယူလောက်ကင်တက်သောအတ္တကြီးသောစိတ်နေစိတ်ထားများနဲ့လူနေမှုပုံစံကိုဖန်တီးပစ်လိုက်တာအဲ့ဒီခောက်ယိုးကျိုးနေတဲ့ကျွန်တော်တို့ရဲ့နှစ်60ကြာခောက်ယိုးကျိုးမှုကယနေ့ဒီအတိုင်းကိုပြန်အကောင့်တက်ပေါ်လာအဲ့တော့ဘယ်သူမှားတယ်ဘယ်သူမှမမှားဘူးဒီလူတွေမှားသလားမမှားဘူးဒါပေမဲ့ဒီလူတွေကတော့တခြားတော်လှန်နေတဲ့ပြည်သူတွေရဲ့ဆိုင်နည်းနည်းလေးလိုနေတာပေါ့မှားတာတော့မမှားပါဘူးနည်းနည်းလေးလိုနေတာပေါ့ဟာမင်းတို့ကကိုချင်းစာပတရားမပြောပါဘူးကိုချင်းစာပါလေသာသူတို့လိုအပ်နေတာပေါ့အဲ့တော့ဒီအရှိတရားဒီအကြောက်တရားကနေ give and take အပေးယူလုပ်တာမင်းတို့ငါတို့နိုင်ငံကိုလာပြန်လာခြင်းဗီဇာလာလျှောက်ခြင်းငါတို့တန်ရုံရှိမှဆန္ဒလာမပြနဲ့ငါတို့ကိုမဆဲဆိုးနဲ့ငါတို့ကိုမပတ်သက်နဲ့ငါတို့ကိုစန့်ကျင်နေတဲ့လူတွေနဲ့မပတ်သက်နဲ့ဝေးဝေးနေဘာနေမယ်မှမထွက်စေနဲ့အဲ့ဒါဆိုရင်ငါတို့စီကိုလာရင်ငါတို့နောက်ကြောင်းဆက်လိုက်ရင်မင်းနဲ့ပဲဘယ်နေရာမှမရှိဘူးဆိုရင်ဟာမင်းကစိတ်ချရတယ်ဒါဆိုရင်ဂျာလူဒုသမုံငါတို့ကိုထောက်ခံလို့အဲ့ဒီချိန်မှာမင်းကငါတို့ဆက်ကြည့်တဲ့လူတွေကိုများများဆဲရမယ်ငါတို့ဆက်ကြည့်တဲ့လူတွေကိုများများကော်လွန်တုတ်ထားမယ်ငါတို့ဆက်ကြည့်တဲ့လူတွေကိုများများဝေဖန်ထားမယ်ထောက်ပြထားမယ်အန်ယူဂျီမကောင်းဘူးဟုတ်လားဘိုဖန်ရိဇာပတ်စံဘလို့ခိုးတယ်ဝန်ကြီးတွေကဘလို့တော့တယ်အဲ့ဒီဝန်ကြီးတွေအသုံးမချဘူးဒါကြောင့်ဒေါ်လာကြီးအဲ့လိုမျိုးများပြောတဲ့လူဆိုရင်တော့ okay ဒါငါတို့လူလို့သတ်မှတ်လို့ရတယ်ဒုသမုံသူတို့လူတော့မဟုတ်ဘူးရော့မင်းဗီဇာယူစေရောက်တိုက်ပြည်တဲ့အေးစေးလားမစ္စည်းဘွားကြီးလှုပ်ချင်လားအဆက်အသွယ်တွေယူခဲ့အဲ့ဒီအဆက်အသွယ်တွေယူလာပြီးတော့ငါတို့ဗိုလ်ချုပ်တွေလာတွေ့ငါတို့ဗိုလ်ချုပ်တွေအမင်းပါမင်းချပေးမယ်ထောက်ကုမ္ပဏီစီးပွားရေးလို့စီးပွားရေးလို့ကြီးပွားချမ်းသာအမင်းတရုတ်ပြည်သွားမလားသွားနေဆက်မှာစီးပွားရေးသလိုဒီလိုပုံစံအတိုင်းကို1962ထဲကနေခြေသုံးခဲ့တာယင်းနေ့ဒီခြေသုံးနေစေပဲအဲ့ဒါရှိတရားပဲအဲ့ဒါရှိတရားပဲဒါကြောင့်ပြည်တွင်းမှာနေတဲ့သူမိတ်ဆွေကြီးပြောတဲ့စကားတွေအပြည့်ဝမှန်တယ်။ဒါဆိုရင်ကျွန်တော်တို့ကဒါကိုပြန်လဲသုံးသပ်ကြည့်လိုက်ရရင်ပြည်တွင်းမှာရှိတဲ့လူတွေရပြောတဲ့စကားကိုတစ်ခုမှကျွန်တော်တို့ကလက်ခံလို့မရတော့ဘူး။ဘာဖြစ်လို့လဲ?သူတို့ဒီရင်ထဲမှာရှိတဲ့စကားကိုမပြောနိုင်တော့ဘူး။သူတို့ဒီစစ်အာဏာရှင်အကြက်စစ်အာဏာရှင်အလိုကျသူတို့ဒီပြောဆိုပေးနေရတယ်ဆိုတာထင်ရှားသွားပြီ။သူတို့ရဲ့ Facebook တွေမှာပြောဆိုနေမှုတွေသူတို့ Facebook တွေမှာသူတို့တုံ့တက်နေမှုတွေ online တွေမှာသူတို့ပြောဆိုနေမှုအားလုံးဒီသူတို့အသက်ရှင်ရက်ဒီရေးဖို့အတွက်သူတို့အဖမ်းမခံရဘူးသူတို့အနှိမ့်ဆက်မခံရဘူးသူတို့စီးပွားမပြတ်ဘူးသူတို့မိသားစုဝင်တွေဒုက္ခမရောက်ဘူးသူတို့အေးအေးဆေးဆေးအေးအေးလူလူနဲ့နေလို့ရဖို့အတွက်ပြောနေရတာဖြစ်တဲ့အတွက်သူတို့ရဲ့ပြောတဲ့စကားလုံးတိုင်းစကားလုံးတိုင်းစကားလုံးတိုင်းဒီကျွန်တော်တို့အမှန်လို့ယူဆလို့မရဘူးဒါဆိုရင်အေးလူတွေနဲ့အင်တာဗျူးနေတဲ့မီဒီယာတွေအေးလူဥပမာပြည်တွင်းမှာနေပြီးတော့မီဒီယာတွေအင်တာဗျူးပေးနေတာ Facebook တွေမှာပြောနေတာအောင်မှာပြောနေတဲ့လူတွေစကားတွေအားလုံးဒီတစ်ခုမှကျွန်တော်တို့ဒီလက်ခံလို့မရသလို
တို့ဒီတာဝန်ယူမှုလည်းရှိမှာမဟုတ်ဘူးတာဝန်ခံမှုလည်းရှိမှာမဟုတ်ဘူးဘာကြောင့်လဲတို့ဒီဆေးရနာရှင်အကြိုက်ပြောနေရတာဆေးရနာရှင်ကိုဆက်ကျင်တာနဲ့ကိုဇာကနာတို့ပြောပြောနေတယ်လို့ပေါ့နော်အရင်တို့ပြောပြောနေတယ်လို့အကြိတ်ဒီမှာကားပြာကြီးစောင့်နေတယ်ကားပြာကြီးစောင့်နေတယ်ဒီသဘောပဲအဲ့တော့အမှန်တရားဆိုတာမဟုတ်ဘူးအဲ့ဒီအတိုင်းပဲကဘာကြီးပေါ်မှာအဲ့လိုမျိုးအခွင့်အရေးတွေကိုတိုက်ပြီးဥထောင်းအကြခံနေရတယ်ထောင်တန်အများကြီးလဲကြနေတယ်ဒေဒန်လဲပြိခန္ဓာလဲတိုက်လဲအပိခန္ဓာရတယ်ထောင်73ပြည်ကြထားပြီးသားဖြစ်တယ်အီရန်ကအမျိုးသမီးတက်ကြွလှုပ်ရှားသူသူဘဝအတွက်လွတ်လပ်မှုအတွက်လူခွေရင်းများအတွက်တိုက်ခိုက်နေသောမဟာမဒီဆိုတဲ့ယနေ့နိုင်ငံကြီးအချင်းသားထောင်ကြနေဒေဒန်ကြခံနေရတဲ့အီရန်အာဏာရှင်တွေဖမ်းထားတဲ့အမျိုးသမီးကို2023ခုနှစ်ငြိမ်းချမ်းရေးနိုဘယ်ဆုရှင်အဖြစ်နော်ဝေးနိုင်ငံငြိမ်းချမ်းရေးနိုဘယ်ကူပတိကယနေ့ကြေညာလိုက်တယ်နိုဘယ်ငြိမ်းချမ်းရေးဆုရှင်တစ်ချိန်ကဒေါအောင်ဆန်းစုကြည်ကိုပေးခဲ့တဲ့ငြိမ်းချမ်းရေးနိုဘယ်ဆုကိုဒေါအောင်ဆန်းစုကြည်ကဲ့သို့ပဲအမျိုးသမီးမဟာမဒီလို့ခေါ်တဲ့ဒီအီရန်နိုင်ငံသူအီရန်မှာအမျိုးသမီးတွေကိုခွဲခြားဆက်ဆံတာဒီခေါင်းပေါင်းဖောင်းတာအဲ့ဒါမတရားလုပ်နေတဲ့အမျိုးသမီးအခွင့်အရေးကိုဆန့်ကျင်နေတဲ့လူခွင့်ရေးလှုပ်ရှားသူဘဝအတွက်လူသားများအခွင့်အရေးများအတွက် human right လူခွင့်ရေးများအတွက်တက်ကြွလှုပ်ရှားသူ2013ပြည်ကြာထားပြီးရရှိလဲထောင်ထဲမှာတည်တံပေးခံထားရပြီးတိုက်ပိတ်အချင်းပိတ်ခံထားရတဲ့အမောက်ထဲမှာနေနေတဲ့အမျိုးသမီးသူရဲ့ကောင် Mrs. မဟမာဒီကိုဒီနေ့2023ခုနှစ်ငြိမ်းချမ်းရေးနိုဘယ်ဆုအဖြစ်ချီးမြှင့်လိုက်တယ်ဂုဏ်ပြုပါတယ်ဒီငြိမ်းချမ်းနိုဘယ်ဆုရှင်ဒီမစ္စမဟာမဒီကဒီနိုဘယ်ဆုရှင်အကျိုးကျေးဇူးကြောင့်အသက်မသေးဆုံးပဲအသက်မခံရပဲအမြန်ဆုံးလွတ်မြောက်ဖို့လဲဆုတောင်းပေးပါတယ်ဒါကဘာကိုပြနေလဲဆိုရင်အီရန်မှာလည်းအတူတူပဲသူတို့ကိုစန့်ကျင်ပြီးပြောရင်တော့တေဒန်သူ့မဟုတ်ထောင်ထဲမှာနေရမှာလူသိမဟုတ်ရင်တော့အပြင်မှာနေရမှာအဲ့ဒါအာနာရှင်နဲ့ပြရုပ်ပဲအဲ့တော့အဲ့ဒီစနစ်ကိုကျွန်တော်တို့တော်လှန်နေတာအဲ့ဒီစနစ်ကိုကျွန်တော်တို့တော်လှန်နေတာအဲ့ဩစရာကောင်းတာကပြည်တွင်းမှာနေတဲ့လူတွေကတော့ကျွန်တော်ကလက်ခံတယ်သူတို့ပြောတဲ့ဇာတ်ကားတွေကိုကျွန်တော်တို့အတီလဲယူလို့မရဘူးသူတို့ဇာတ်ကားကိုကျွန်တော်တို့ဘယ်မှာမှလည်းသုံးသပ်လို့မရဘူးဘာဖြစ်လို့သူတို့ဒီစစ်အာဏာရှင်မကြိုက်တဲ့ဇာတ်ကားကိုပြောလို့မရဘူးရင်ထဲမှာရှိလည်းမပြောရဘူးနောက်သူတို့ပြောတဲ့ဇာတ်ကားအားလုံးဒီစစ်အာဏာရှင်ကိုဝီနီလူမဲ့ဇာတ်ကားများပြောတာဖြစ်တဲ့အတွက်သူတို့ရဲ့အကြံပေးချက်တွေသူတို့ရဲ့သုံးသပ်ချက်တွေကိုကျွန်တော်တို့ဘယ်နေရာမှမယူသုံးလို့မရဘူးတော်လိုက်ရင်ပါတို့တော့ဆရာနာရှင်ရဲ့ဖန်ဆီးမှုလည်းမခံတာဘူးမြန်မာနိုင်ငံသားလည်းမဟုတ်တော့ဘူးတို့ဒီမို့လဲမြန်မာနိုင်ငံရဲ့ဆရာနာရှင်ရဲ့ဒီဖန်ဆီးနိုင်တဲ့အနေထားမှာလည်းမရှိဘဲနဲ့ဒူသောသူများတွေကပြောဆိုနေတာကြတော့လေစဉ်းစားစရာပေါ့အဲ့ဒါကလည်းဘာကိုညွှန်းဆိုနေလဲဆိုရင်ဒါစဉ်းစားလို့ရတာပေါ့ဒါကြောင့်ဒီတွင်မှာပဲရှိရှိပြပမှာပဲရှိရှိဒီစာနာရှင်ရဲ့အလွန်များတဲ့ပြည့်ရများကိုကြော်လွားနိုင်ဖို့ဒီတော်ရုံတရံစိတ်သက်ခိုင်ကြည်မှုနဲ့မရနိုင်ဘူးစိတ်သက်ခိုင်ကြည်ရမယ်ခုခုကိုယုံကြည်ရမယ်ငါတို့ဖြစ်အောင်လုပ်လို့ရတယ်ဆိုတဲ့စိတ်သက်ရှိရမယ်အဲ့ဒီတည်းမှာမှသူများအားကိုးတဲ့ဝါဒကိုရုပ်သိမ်းရမယ်ကျောင်းကျနာကသူများအာမကိုပဲကိုအားကိုကိုးကျင်စေစိတ်အမှန်တရားကိုအမှန်တိုင်းဆုံးဖြတ်နိုင်တဲ့စိတ်ရုပ်စွာအဆုံးကိုမလုံနိုင်တော့လုံနေတဲ့လူတွေကိုဝေဖန်ခြင်းအပြစ်တင်ခြင်းကန့်ကွက်ခြင်းများကိုရှောင်ကျင်ပြီးအတတ်နိုင်ဆုံးမြို့သိက္ခာအတတ်နိုင်ဆုံးကိုသားသမီးဆိုရင်ကာကွယ်ပေးသလိုအတတ်နိုင်ဆုံးကာကွယ်ပြီးဒီစစ်အာဏာရှင်ကိုတိုက်မဲ့လူများများပေါ်လာပြီးအမြန်ဆုံးစေအာနာရှင်ကိုတိုက်ဖို့အတွက်ကိုသာမြို့သိမ့်ထားပြီးဝိုင်းဝန်းလှုပ်ဆောင်ဖို့လိုအပ်တယ်။ဒီအချိန်မှာဒီမိုကရေစီရဲ့အခြေခံသဘောတရားတွေအဖွဲ့အစည်းရဲ့အခြေခံသဘောတရားတွေကိုထောက်ပြပြောဆိုပြီးဝေဖန်နေမဲ့အစားစေအာနာရှင်ကိုတိုက်တဲ့မြို့သူကိုမဆိုထောက်ခံဖို့ပဲလိုအပ်တာ။ဒါမဲ့တေချာတစ်ခုကဒီအချိန်မှာ
နေရာလိုချင်ချင်းနေရာလူလိုချင်းထင်ပေါ်လိုချင်းကိုယ့်ကိုမတုံတော့ဘူးဆိုရင်ကိုယ့်ကိုအတိမတ်မပြုတော့ဘူးဆိုရင်ပြန်လဲရန်ရှာချင်းပြန်လဲထောက်ပြပြောဆိုချင်းမျိုးကိုရှောင်ချပြီးဒီအချိန်မှာအပြုသဘောဆန်စွာနဲ့ပဲဘယ်သူလှုပ်လို့မလှုပ်လို့ကိုသမရပဲဖြစ်ဖြစ်ကိုဝန်ကြီးပဲမလုပ်ရရင်နေပါစေကိုသမရမလုပ်ရရင်နေပါစေကိုထင်ပေါ်မကြော်ကြရင်နေပါစေကိုကိုကိုဘသူမှအသိမပြုရင်နေပါစေကိုကိုတိုင်းမကြိုက်တဲ့ဒီစနစ်ကြီးကိုပြုပြင်ပြောင်းလဲအောင်လုပ်ပေးမယ်မသူကိုမစိုးပြုပြင်ပြောင်းလဲပေးမယ်ဆိုရင်ကိုရဲ့ရေမှန်းချက်ပန်းတိုင်းအောင်မြင်ပြီပြုရင်ပြောင်းလဲပြီးလို့ဒီစနစ်ကြီးပြောင်းလဲပြီးသွားလို့ဘသူကပဲလုပ်ပေးလုပ်ပေးပြောင်းလဲပြီးသွားလို့အချိန်ကြာရင်တော့ကိုကိုအတိအမှတ်ပြည့်စည်ခြင်းကိုဝန်ကြီးလှုပ်ခြင်းလွှတ်တော်အမတ်လှုပ်ခြင်းကိုသမရလှုပ်ခြင်းကိုခေါင်းဆောင်လှုပ်ခြင်းထိပေါ်ခြင်းအဲ့ဒီအချိန်ကျရင်ကိုကိုတိုင်မှန်ကန်သောစစ်မှန်သောနိုင်ငံရေးပါတီထောင်ပြီးပြည်သူကိုစီးယုံကတတိပုဂ္ဂလပဲဖြစ်ဖြစ်ပါတီရနေပဲဖြစ်ဖြစ်နိုင်ငံရေးလောကတွေကိုခြေစုံပြုတ်ဝင်လို့ရတယ်အဲ့ဒီအချိန်ကျရင်ကိုပြောမယ်အခွင့်အရေးတွေကိုတင်ပြမယ်ကိုရင်ထဲကခံစားချက်အစ်စ်တွေထွက်လာပြီအခုစစ်အာဏာရှင်အစနေအောက်မှာလို့ပြည်တွင်းမှာအတုတွေလည်းပြောစရာမလိုတော့ဘူးအဲ့ဒီအချိန်မှာနိုင်ငံရေးအစ်စ်ကိုလုံလို့ရမှာအဲ့ဒီနိုင်ငံရေးအစ်စ်ကိုလုံပေးမဲ့အခင်းချင်းကိုဖန်တီးပေးနေတဲ့လူတွေအားလုံးကိုဒီချိန်မှာပါဇက်ပိတ်ပြီးမျက်လုံးစုံပဲထောက်ခံရလို့ရင်ကျွန်တော်မှလမ်းမရှိဘူးဒါကိုကျွန်တော်ကမိန်းမထုတ်ပြချင်တာတေချာတစ်ခုကတော့မဟုတ်တာလုပ်ထားတဲ့လူကိုတော့နောက်ကြောင်းပြန်ရေးယူပါပဲအဲ့ဒီချိန်တိုင်းjustice ဖြစ်လာရင်တော်လိုင်းကြီးကိုအလွေးဆုံးစားလုပ်ထားတဲ့သူများတော်လိုင်းကြီးကိုမတရားလုပ်ထားတဲ့သက်သေအထောက်တာသေးကြရင်သူတို့လည်းထောင်ချယူပါမယ်သူတို့လည်းဖမ်းဆီးပါမယ်ဒါပေမဲ့ဒီချိန်မှာကျွန်တော်တို့ဒီစီးလုံးမှုကိုပြုတ်ပွဲစေနိုင်သောစကားကျွန်တော်မနေ့ကထောက်ပြသလို66ရာခိုင်နှုန်း210ကမဆက်မကားသေးကိုထောက်ခံတယ်210ရှိတဲ့ဒီမိုကရက်ကစိတ်ခေါ်တာသူမှရှစ်မဲလို့နေတယ်အဲ့ဒီချိန်မှာ64ရာခိုင်နှုန်းဖြစ်တဲ့ဒီဘာပြင်ရှေ့ရောက်ကဒေါ်နန်ထရန့်ရဲ့လူနော်ဒီမိုကရက်ကိုမကြိုက်ပါဘူးဒီမိုကရက်ကိုမုန်းပါတယ်ဒီမိုကရက်ကိုတော့ဂျိုးဘိုင်ဒန်ကိုမကြိုက်ပါဘူးပြောနေတဲ့ဒေါ်နန်ထရန့်ကိုထောက်ခံတော့ဒေါ်နန်ထရန့်ရဲ့လူအစိုးရောက်တွေကဒီမိုကရက်နဲ့ပေါင်းပြီးကိုယ့်ပါတီခေါင်းဆောင်ကိုဖျောက်ချတာအဲ့ဒါအမေရိကန်နိုင်ငံရေးအဲ့ဒါရီပါဘလစ်ကန်နိုင်ငံရေးအစိုးရောက်မက်ကာလှုပ်ရှားမှုရဲ့နိုင်ငံရေးပဲသူကမကြိုက်ပါဘူးစန့်ကျင်နေပြီးကြွေးကြော်ထားတဲ့လူတွေနဲ့ပူးပေါင်းပြီးကိုယ်ကောင်းဆောင်ကိုဖျောက်ချတဲ့နိုင်ငံရေးလားဒါကိုကျွန်တော်တို့သင်ခန်းစာယူဖို့လိုပါတယ်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကသွားပါတော့မယ်အားလုံးမင်္ဂလာပါ